อาม่าลูกรักษาปีจีลูกรักษาปีจีลูกสังหารมันนี่เราสังหารมันเราปีดูหรอจีนี่ที่เดียวยาที่อุดุเรียเลยโมอีเดสุรอที่ลีเนี่ยมังมีจะเทวีได้ดูเรียกอีจีจะเทรักษาปีไหมพี่เชื่อไม่ชีลูกโอเคปีเช่นนักกูยังสิจันนะก okay. ารลีเน่ชีดาลีเน่บางวิไซส่งยาบาบีไซจีเรจีอัตเตปานอ๋อ new item มาบาลูดิสคาวบาลูยี่สิอัตเตปเดียวก็แล้วส่งเลยปีดาเลยสุดรอซีดนาบาปีเจเนซีดนาชาวปีดาบาทีเน่บางวิจะเทลีเน่บางวิเรียกาจะเทโก้นัดต้องชิดชาวงายาแล้วเราจะเทวันเนกเดียกูเวชาเรอินจีจะเทอ๋อดีโลมิโออันนี้เลยใช่เจ้าอนุเรศอินีเดียอากงอัติดีบ้านเนาะอัติสัสดีบ้านดีโลอนุเรศใจจ่าจะเทยูโรยาบาเลยชิอ่ะเนาะใจจ่าอยู่บ้านจะเทปีร้านเนี่ยจะเทปีมาจะเทเวลาเนี่ยจะเทปีมาจะเทเวลาเนี่ยจะเทปีมาจะเทเวลาเทเซอร์เนี่ยเราไม่ได้เนาะถ้าจะเทกู้เราอย่างมาเลยใช่มาโปรโมชั่นชาราเลยเฉียงนางกู้เราอย่างมาเลยอินทีเวียอยู่เจเนส่วนเนี่ยกู้เราเนี่ยยูโรยาบาเลยดีอนุเรศเลยเนี่ยกู้เราเนี่ยยูโรยาบาเลยบางวีเบลโลเจเนสโนบางวีจะเทวราเนอินจีจะเทกะกูเซจนาเนกูไปได้ปะอินจีกะกูทางแต่มาเลยบางวีกะต้องทางจอยามาไม่หาวกับยาที่นี่ไลฟ์มันนัดต้องเช็ดทางอาญาเนไปได้ปะเลยกูว่ารอสิพี่ดำเขาบ่าวกับยาโลเวจูบางวีอยู่ได้ดูเรื่อยๆส่วนกับยาบางวีรอนัดต้องเช็ดทางอาญาเนไปยาวนานเลยสิมีช็อตฮาบูทีอินจีเรียกกับยาลักษณ์ไปได้ปะเลยเนาะกับยาลักษณ์ไปเจนสิปอลาลูไปได้จ้าปะทีอินจีกะโลเจเนสโนจะเทโก้เรามาอ่ะเราบลาพี่ตัวเลยนัดต้องเช็ดทางอาญาเนโก้เราเนี่ยบางเราบลาพี่ตัวเลยนัดต้องเช็ดทางอาญาต้องน้องคนละเท่าไงอ่ะกูทีโรงวันใส่อยู่ยังต้องน้องคนละเท่าไงอ่ะเจ้ามากูทีเนี่ยทีบางมีจะเทเวลาเนี่ยทีอินยี่จะเทอะกูไลฟ์มาลาเรดูเวียบามะบาลูเรสุรกับยาอันยาที่เราไม่ไปไหนบูอะกูไลฟ์มาลาเรปัทมาอุซงลาเรอายุนั่นเสียอายุต้องเสียกูไปไหมทีอินยี่อายุต้องเสียไปไหมทีอินยี่อายุต้องเสียไปไหมทีอินยี่เจ้าตัวหนึ่งทีอินยี่อยู่เวทีอินยี่เจ้าตัวหนึ่งทีอินยี่อยู่เวอ่ะเนาะ KB Fashion 3เนี่ยตัวมั้ยอ่ะเนาะอธิกะอย่าเปียเมนบ้างมีกาดีมาลีเน่บ้างมีวะตัวอ่ะอย่าง3อย่างရှိပါတယ်ค้าไซส์4เลยရှိပါတယ်ယောက်ျားမိန်းမคาบะဝတ်လို့ရပါတယ် Unisex ပါเนาะယောက်ျားလေးလည်းဝတ်လို့ရတယ်ကိုမကြိုက်ဘူးဆိုရင်ကိုယ့်အိမ်မှာရှိတဲ့အမျိုးသားတူသားအကုန်လုံးကိုပေးလို့ရပါတယ်ဒါကချီလီနင်သားဖြစ်တဲ့အတွက်ကြောင့်ယောက်ျားမိန်းမအကုန်ဝတ်လို့ရပါတယ်ယောက်ျားလေးတွေလည်းကြိုက်တယ်မိန်းကလေးတွေလည်းကြိုက်တယ်ဒီ live မှာလာတဲ့သူပဲပေးမှာဖြစ်တဲ့အတွက်ကြောင့်ဒီ live လေးကိုမြန်မြန် share လိုက်တကယ်ချင်းနေရှိရင် mention ခေါ်လိုက်နော်ဘာလို့လဲဆိုတော့ခဗျအများကြီးတော့မပေးနိုင်ဘူးအရာရာပစ္စည်းဈေးတွေအရန်တက်နေတဲ့အချိန်မှာခဗျပစ္စည်းတွေအများကြီးကိုစုထားတဲ့ဟာလေးတွေရှိလို့စေတနာကပေးခြင်းနဲ့စိတ်ရှိလို့သာပေးတာပါအဲ့တော့ဘောင်းမီက28500လီနေဘောင်းမီဖြစ်ပါတယ်တရေကျိုးအိတ်ကပ်ဘေးအိတ်ကပ်အကုန်ပါပါတယ်နော်အဲ့တော့ဒီမှာပါနော်ဒီမှာပါတရေကျိုးတွေလည်းအရန်ကောင်းပါတယ်28500နဲ့ယောက်ျားလေးရောမိန်းကလေးရောဝတ်လို့ရပါတယ်ရှင်ခါးဆိုက်ကဘယ်ရဆလာမှာလဲ26 28 30 32 34 26 28 30 32 34ထိလာပါမယ်နော်ခါးဆိုက်ကအရောင်ကနတ်ပြာရှိမယ်ကာကီရှိမယ်ကြပြဝတ်ထားတဲ့အမဲရှိမယ်အဲ့တော့ဘောင်းမီတထဲယူရနဲ့ယောက်ျားကိုဘောင်းမီပေးပြီးကိုကအင်းကြီးယူလဲရတယ်နော်ကိုတိုင်ဝမ်းဆောက်ဝတ်ချင်လဲရတယ်နော်ဒါမှမဟုတ်ရင်ကိုယောက်ျားကိုဝမ်းဆက်ဆင်ခြင်းနဲ့ဆိုလဲဒီလိုဂျက်ကင်လေးနဲ့ဆင်လို့ရတယ်နော်အဲ့တော့စိုက်တာယူလို့ရပါတယ် KP Fashion 3ကိုသွားပါဒီနေ့ကတော့ကြပြပေးခြင်းစိတ်ပေါ်လာလို့ပေးလိုက်တာအသားရောင်လေးယူမယ်ဟုတ်မှစီမာလေးစားဖို့နံပါတ်ပို့ထားပြီနော်စိုက်လေးပါပြောပေးပါဒီအင်းကြီးကလည်းစိုက်ဆုံရှိပါတယ်အပေါ်ကကြပြကူပြတဲ့အနှွေးတဲ့လေးကလည်းစိုက်ဆုံရှိပါတယ်အဲ့တော့ဘောင်းဝင်တထဲဝဲတာနဲ့အစင်းယူမလားအဝါယူမလားအပြာယူမလားစိုက်တာယူလို့ရတယ် size တွေပြောပေးရတယ်နော်မှ size တွေငောက်လေးဖုန်းနှလုံးနဲ့ comment ဖတ်ပေးနော်ဒီမှာ comment မပေါ်ဘူးဒီလားเนาะอะแล้วဒီမှာဒါလေးကအာဒါပိုလာဖီးပေါ့เนาะပိုလာဖီးပါအသားကအရန်လည်းမထူဘူးအရန်လည်းမပါဘူးဒါလေးလည်းတထဲလက်ဆောင်ပေးမယ်ဘောင်းမီတထဲဝယ်တာနဲ့အဝါယူမလားအပြာယူမလားအစင်းယူမလားကြိုက်တာယူလို့ရတယ်ပေါင်စိန်ပြောလို့ရတယ်နှစ်ထဲဝယ်နှစ်ထဲပေးမယ်သုံးထဲဝယ်သုံးထဲဝယ်မယ်ဆယ်ထဲဝယ်ဆယ်ထဲပေးမယ်เนาะဘောင်းမီက28500အင်ဂျီပဲလိုချင်တယ်ကျမတော့ဘောင်းမီမကြိုက်ဘူးအင်ဂျီပဲလိုချင်တယ်ဆိုရင်အဝါ900အပြာ900အစင်း900မှာကြိုက်တာယူလို့ရတယ်ကြိုက်တဲ့ size ယူလို့ရတယ်အဲ့တော့ဒီနေ့ည12:00အထိ order ဖွင့်ပေးထားမယ်ဒီ
buy one get one အစီအစဉ်ကိုဒီနေ့ည12နာရီအထိ order ဖွင့်ပေးထားမယ်လက်ရှိကရင်းဘလောက်မှာသူက size ဆုံးရှိတယ်အဲသူက access small medium left side left side ကနေတော်တော်ဆွဲတယ်သူ့ရဲ့အသားကလေအရန်ဆွဲတယ်အမတို့ဒီမှာဘဲခန္ဓာကိုဖြစ်ဖြစ်တော်တယ်အရန်သားဆွဲတယ်အမကောင်းတယ်ရှိသား18000မှာမှာရှိသားရှိသားပါအင်ဂျီပဲယူမယ်ဆိုရင်9000မှာအစင်းလေးယူမယ်ဟုတ်ရပါတယ်ရှင်မမပင်ထောက်ထားတဲ့ CV ကိုတော့မြင်မြန်သွားပေးနော်အဲ့တော့အစင်းယူလို့ရတယ်အဝါယူလို့ရတယ်အပြာယူလို့ရတယ်အင်ဂျီပဲယူမယ်ဆိုရင်9000ဘောင်းမီတစ်ထည်ယူမယ်ဆိုရင်နော်အင်ဂျီတစ်ထည်လက်ဆောင်ရပါမယ်ဘောင်းမီကတော့3ထည်300ရှိပါမယ်နတ်ပြာရှိမယ်အမတို့ဒီဟာယူထားနော်အဖြူလေးမဟုတ်ဘူးမခရင်ရောင်လေးကာကီရောင်လေးဒါကာကီရောင်လေးနော် तू อ่ะ베이ကလည်းပါတယ်ဖင်အိတ်ကလည်းပါတယ်เนาะဖင်မှာလည်းအိတ်ကပါပါတယ် HMN divided လေးတွေဖြစ်ပါတယ် तू ကတော့အောက်ကအိုးလဲကျပါတယ်ရှင်များသောအဖြစ်များသောအဖြစ်ဘောင်းမီလေးတွေကအောက်အိုးကျင်းတက်တယ်ဒါလေးကအောက်အိုးကျပါတယ်เนาะအောက်အိုးကျပါတယ်မမတို့ CV မြန်မြန်သွားเนาะ CV မြန်မြန်သွားပါဒီညအထိပဲကဗျာဒီ promotion ပေးထားပါမယ် promotion ကတော့ဒီလိုကာလမှာကဗျာဒီဟာတွေလက်ဆောင်ပေးတယ်ဆိုတော့ကိုယ့်ကိုရောင်းအောင်9000ရတဲ့ဟာတွေကိုကဗျာတတ်မှတ်ပေးခြင်းနဲ့စေတနာနဲ့ပေးတာဖြစ်ပါတယ်ဒီဟာလေးကလည်းအရန်ကောင်းတယ်အရန်လည်းမထူအရန်လည်းမပွားအောင်เนาะဘောင်းမီယူ site 32ရောက်တယ်เนาะမမပင်စင်စီးပြီးသွားပြီးတော့လေဒီမှာတရေပြားတွေလည်းအရန်ကောင်းတယ်အောက်အိုးလည်းလုံးဝမကျင်းပါအောင်เนาะအသားလည်းအရန်ကောင်းပါတယ်ဘောင်းမီလေ28000ပါပါပါလင်းနေနေပါဘောင်းမီ28500ဟုတ်တယ်เนาะ28500 28500လင်းလေးတွေဖြစ်ပါတယ်လင်းရင်ကိုအသားမပါဘူးလီနင်အသားမပါဘူးနောက်ပြီးတော့လီနင်ကိုအသားကလေဟိုကမဖြစ်ဘူးတိလားပပလေးနဲ့လေဟိုမကောင်းတဲ့လီနင်မဟုတ်ဘူးကွာကောင်းတဲ့လီနင်အသားအရန်ကောင်းတဲ့လီနင်ကာကီရောင်လေးယူမယ်ဟုတ်ကဲ့ပါကာကီရဲ့အနက်ရဲ့နတ်ပြာရဲ့ရှိပါမယ်နော်ဘောင်းဘီယူမယ်ဟုတ်ကဲ့ပါရှင်အင်ဂျီကမီဒီယာမှာတော့စီပီသွားပေးစီပီမှာသာပြောပေးအမဲလေးတစ်ထည်လောက်ပါဒီလိုလေးတင်ချင်တော့အဲ့တော့သူကလေယောက်ျားလေးလည်းဝတ်လို့ရတယ်နော်ယောက်ျားမိန်းမယူနီဆက်ဝတ်လို့ရပါတယ်ကွီးဖြိုးမရှိလို့ကွီးဖြိုးရှင်ကဗျာကွီးဖြိုးဝတ်ခံပြလို့ရတယ်ယောက်ျားမိန်းမယူနီဆက်ပါအမျိုးသားရောအမျိုးသမီးရောဝတ်လို့ရပါတယ်နော်ကဗျာတို့အမျိုးသမီးတွေကအမျိုးသားတွေဝတ်တဲ့ဟာမှန်တယ်ဗျာအကောင်လိုက်လိုက်ဝတ်တာနော်အဲ့တော့အမျိုးသားတွေရဲ့တနာဖို့ကောင်းတယ်သူတို့ကဝတ်စီရရှာတယ်အဲ့တော့ကိုယ့်ရဲ့အမျိုးသားကိုလည်းဝယ်ပေးလို့ရတယ်အဲ့လိုလီနင်ပေါင်းမိကြိုက်တဲ့သူတွေခရီးသွားဖို့ရှိတဲ့သူတွေခရီးသွားတတ်တဲ့သူတွေဒီမှာလီနင်ကအရန်ကောင်းတဲ့ရှားပါပစ္စည်းလေးတွေပါယူထားပါဒီနေ့buy one get one ဖြစ်ပါတယ်ရှင် buy one get one ကတော့ get one ကအဝါရမယ်အစင်းရမယ်အပြာရမယ်เนาะ size စုံရှိပါတယ်စိုက်တဲ့ size လေးတွေနဲ့မှားလို့ရပါတယ်เนาะအဲ့တော့ကိုစိုက်တာလေးတွေကို order လေးတွေတင်ပေးပါဒါကတော့ linen လေးတွေဖြစ်ပါတယ်ကာကီရောင်ကို m size နဲ့တည်းအဲကာပယ်လေးတွေဝတ်တော့မယ်ကာပယ်လေးတွေမချက်ပေါက်လာပေးเนาะမပင်ထောက်ထားတဲ့ CV ကိုလာပေးပါနက်ပြားလေးပါတဲ့ဟုတ်ကဲ့ဟုတ်ကဲ့ဆာလေးဖက်ပြပါ18500ပါခါက26ကနေ34ထိရပါတယ်ခါက26ကနေ34ထိဆက်ပါတယ်เนาะ size လေးတွေရှိပါတယ်နောက်ပြီးတော့လေတရေချိုးလည်းအရန်ကောင်းတယ်တိလားများသောအဖြစ်ဘောင်းမီတွေကလေဒီတရေချိုးအာသူရမရပုံကြည့်ပြီးကိုကစိတ်ညစ်နေရကိုကွီးဖြိုးကပြောတယ်ဘာလို့မလိုက်ွာဒီတစ်ခါတည်းလိုက်သွားပါလားတဲ့ဘာလို့မလိုက်သွားอ่ะလဲတဲ့မင်းညလိုက်ချင်တာလို့ငါလည်းအဲ့ဘာလို့ဖြစ်လို့မလိုက်သွားဖြစ်လဲမသိဘူးလို့လိုက်ချင်တယ်လို့စိတ်ကတော့ဒီတစ်ခါလိုက်ချင်တယ်လို့အဲ့လေးအဲ့ဒါလိုက်သွားပေါ့တဲ့ဘာလို့လိုက်မသွားอ่ะလဲတဲ့ကွီးဖြိုးကပြောနေအင်ကြဆွဲသားအင်ကြီးကဆွဲသားကာကီရောင်ယူမယ်တဲ့မခင်မယူပါရှင်ကာကီရှိမယ်အနတ်ရှိမယ်နတ်ပြာရှိမယ်အနတ်ရှိမယ်နတ်ပြာရှိမယ်သူကတင်အိုးလဲကြီးတယ်နော်တင်အိုးလဲကြီးတယ်ခြေချင်းဝတ်အိုးလဲကြီးတယ်များသောအားဖြင့်လီနင်လေးတွေကခြေချင်းဝတ်အိုးလေးတွေကျင်းတာကိုမြင်ရတယ်ဒါကဘာလို့လဲဆိုတော့လီနင်ကနည်းနည်းရေယုံတတ်တဲ့သဘောမျိုးဖြစ်တဲ့အတွက်ကြောင့်ကဗျာခြေချင်းအိုးကိုလည်းအဲ့လိုမျိုးလေးတွေကြီးတဲ့ဟာလေးတွေကိုယူထားတယ်တင်အိုးကိုလည်းကြီးတာလေးတွေကိုယူထားတယ်ဘောင်းမီ180ဝတ်လို့ရလားဆိုတော့ခါးဆိုင်လေးပြောပြီးခါး34ထိတော့ဝတ်လို့ရတယ်ခါးဆိုင်က26ကနေ34ထိရှိပါတယ်မာတဆု32ရှိတယ်မနော်အဲ့တော့စိုက်တာလေးတွေသူကအိတ်ကက်လည်းပါတယ်နော်ဒီမှာအိတ်ကက်လည်းပါတယ်သူကကတင်ကြီးတယ်နော်မမတို့ဓာတ်ရောင်ကဗျာလေးကဗျာဝတ်ထားတဲ့ဟာဆိုရင်ကဗျာစိုက်တောင်မှနည်းနည်းကြီးတယ်တိလားနည်းနည်းကြီးတယ်သူကကတင်ပြည့်တယ်နော်ကတင်ပြည့်ပါတယ်အဲ့လိုကြုံကြုံသေးသေးလေးတွေမဟုတ်ဘူးသူကခါးဆိုလဲတရေပြားဆိုလဲအရန်တရေချိုးဆိုလဲအရန်ကောင်းတယ်နော်နတ်ပြားတဲ့မွန်နတ်တော်ရဲ့စိုက်ရှိလားတဲ့မမောရခါးစိုက်လေးတစ်ချက်လောက်ပြန်ပြောပြီးရောမမောရခါးစိုက်လေးပြန်ပြောပြီး44เนาะ44ไซส์นี้เดียวเลยค้า34ရှိရယ်လေค้า34ရှိရယ်ค้า34อินดี้
ซนเนี่ย9000มาရှင်อินจีเซนเนี่ย9000บอหาเลยอ่ะเลย9000ดิเนบ้องมีไว้อินจีตะเทละส่องไปเด้ไปจินลงไปดาดิเน12นาทีที่เวไปมาญาญาเลยอ๋อเนี่ยแหละมูไม่เปียเตื้อล่ะเวทาเด้อสินกาเด้อแน่ยิน46ยะล่ะเด้ยะเด้มะมะอเมดอเมอจิเนี่ยล่ะอเมดเลยมาติติคิงแกน้องสะไหลตะเดเลยติติคิงแกน้องสะไหลတီတီခင်ခင်လို့မိမိလဲ live ချင်တယ်လို့ပြောလိုက်မိမိလဲ live ချင်တယ်လို့တီတီခင်ခင်လို့သူကကို live လို့ရင်ကိုယ့်ရဲ့ပွဲကြီးပြိတ္တအမာခံပွဲကြီးပြိတ္တအရှိတတရနေသူကဟိုကနေကြည်တာဘောင်းမီကကြားလေးဝတ်လို့ရတယ်မလည်းဝတ်လို့ရတယ် unicef ပါရှင်ဒါကတော့တကယ်တော့ယောက်ျားလေးဝတ်ယောက်ျားလေးတွေပို့ဝေးကြတာပေါ့နော်ဒါပေမဲ့ကြပါတို့ main ကလေးတွေကတည့်အတိုင်းပဲယောက်ျားလေးမှတမန်ဟာလေအကုန်လုံး main ကလေးတွေ live ဝတ်တယ်နော်ဒါကတော့ unicef ဝတ်လို့ရတယ်ယောက်ျားရော main မရောအကုန်ဝတ်လို့ရပါတယ်ရှင်အာကွီးဖြိုးလဲဝတ်တယ်ဒါလေးကကွီးဖြိုးလဲဝတ်တယ်ကြပြလဲဝတ်တယ်เนาะအဲ့တော့ like ခဲ့ပါလို့တယ်ဘယ်နည်းကြအောင်ပါလဲအင်းကြီးအပွင့်လက်ရှိရှိလာတယ်ရှိဦးမအင်းကြီးကဒီနေ့ဘောင်းမီတထဲဝယ်တာနဲ့အင်းကြီးတထဲလက်ဆောင်ပေးတာပါရှင်ဒီအင်းကြီးကလေတကယ်လို့မြန်မာကြရင်အဲ့လို crop top လို့ညှပ်ပလိုက်เนาะအရင်ဟာတော့ဒီအင်းကြီးရဲ့ထူးခြားချက်ကလက်ဒီအင်းကြီးရဲ့ထူးခြားချက်ကလက်အရန်မိုက်တယ်ဒီလက်တွေကလေဒီလက်တွေကအရန်မိုက်တယ်9000အရန်တန်တယ်စိုက်ဆုံရှိပါတယ်ဒါကလည်းစိုက်ဆုံရှိတယ်ဘောင်းမီကလည်းစိုက်ဆုံရှိတယ်အဲ့တော့ဒီနေ့အဲဒါလေးရကြပြတဲ့ဆိုင်မှာထိုင်နေနဲ့စိတ်ကူးပေါက်လာလို့ကောက်ဝင်လိုက်တာပါတကယ်တော့ဟိုလိုက်လိုက်အခုစိုက်သေးသွားမှာစိုက်သေးသွားဖို့ကွီးဖြိုးကားပြန်ယူနေတဲ့ချိန်ကလိုက်လွင်လိုက်အောင်မယ်လို့လိုက်လွင်ပြီးတော့လို့ပရိုမိုးရှင်းပေးလိုက်အောင်မယ်လို့ဘောင်းမီဈေးက2850ဘောင်းမီက28500ပါရှင်ဘောင်းမီတစ်ထည်ဝယ်တာနဲ့ဒီနေ့ကြပြအင်းကြီးတစ်ထည်လက်ဆောင်ပေးတယ်เนาะအင်းကြီးကကြိုက်တာယူလို့ရတယ်အဲဒီလိုအပြာယူမလားအဝါယူမလားအစင်းယူလားကြိုက်တာယူလို့ရတယ်ဘောင်းမီက size စုံရှိတယ်ခါ26ကနေခါ34 ठ ရှိပါတယ်เนาะဘောင်းမီနိုနေယူမယ်ဟုတ်ကဲ့ပါမေးထားတာဖြေပေးပါမယ်เนาะကြပြတို့ဒီမှာ admin ကဒီရောက်နေလို့ပါရှင်အဘောင်းမီလေးက28500ပါရှင်28500တရေကျိုးတွေလည်းအရန်အောင်ပါတယ်ယောက်ျားမိန်းမကိုဝတ်လို့ရပါတယ်เนาะခင်ဗျားမအထည်200ပဲရှိပါတယ်အထည်200ကိုမှ तू ကစိုက်ဆုံခွဲရတာဖြစ်တဲ့အတွက်ကြောင့် CB မှာဖုန်းနံပါတ်လိပ်စာလေးတွေအပြည့်အစုံပေးပေးပါเนาะတော်ကြဖုန်းနံပါတ်လိပ်စာပြန်မေးရတဲ့အချိန်မှာပစ္စည်းကုန်သွားတာလေးတွေဖြစ်တဲ့လို့ပါအဲ့တော့ကာကီရောင်ရှိမယ်နတ်ပြာရောင်ရှိမယ်အမဲရောင်ရှိမယ်အမဲရောင်ကတော့လေဘာနဲ့မစိုးဝဲလို့ရတာပေါ့နော်အမဲကတော့ဘာနဲ့မစိုးဝဲလို့ရတယ်အဲ့တော့မမတို့က KP Fashion 3 page လေးမှာဒါဖုန်းနံပါတ်လိပ်စာလေးတွေအတိအကျပေးပေးပါဒါကတော့ကြဗျာဒီနေ့လက်ဆောင်ပေးခြင်းစိတ်ဖြစ်လို့ဒီအင်းကြီးလေးတွေဒီ waistcoat ကလေးတွေကိုဒါလက်ဆောင်ပေးလိုက်တာပါတကယ်တော့ဒါတွေကလေပေးလို့မရဘူးသိလားအမှန်တိုင်းပြောမယ်ဆိုရင်ဒီဘောင်းမီကသမီးဘယ်လောက်ရအောင်ပါ3,200ရောင်းရမှာဒီကြပြတို့ရဲ့ယူတဲ့ဈေးနဲ့ဆိုရင်ဒီဘောင်းမီက3,200ရောင်းရမှာဒါပေမဲ့ကြပြလေအော်3,000ကျော်ကြီးမရောင်းကျင်ဘူးဆိုပြီးတော့ဈေးကိုလောဖြစ်ပြီးတော့ကိုတမန်တကာကို28,500နဲ့ရောင်းလိုက်တာပါအဲ့ဒါအုံမဒီအင်းကြီးကလက်ဆောင်ထပ်ပေးတယ်ဆိုတော့ပြီးဖြိုးလာလို့ရှင်ကလော်တော့လိမ့်မယ်ကက်စီနဲ့ကော်တရာကြီးလာလို့ရှင်ဘောင်းမီကဈေးတွေဒီလောက်ချပြီးတော့ဒီအင်းကြီးကဘာကိစ္စနဲ့ပရိုမိုးရှင်းထပ်ပေးသေးတာလဲလို့လာလိုက်မယ်သူကားသွားอยู่တော့26ကာကီနဲ့ထဲယူမယ်မမတင်တင်ဟုတ်ကဲ့ကြပြောလေ KP Fashion 3 page လေးမှာပြောပေးနော်အဲ့တော့ကြပြဒီနေ့အယောက်20ပဲပေးပါတော့လက်ဆောင်ကအယောက်20ပဲဘောင်းမီကချီလီနဲ့မမချီလီနဲ့ဘောင်းမီကချီလီနဲ့မှာစိုက်ဆုံရှိပါတယ်ချီလီနဲ့မှာသူကကာကီရောင်ရှိမယ်နတ်ပြာရောင်ရှိမယ်အမဲရောင်ရှိမယ်လုံးဝတရားရာခိုင်နှုန်းချီလီနဲ့မှာကက်တင်နေလဲအရန်ပြည့်ပါတယ်နော်ပြီးတော့အသားလဲအရန်ကောင်းပါတယ်ရှင်အသားလဲအရန်ကောင်းပါတယ်ခါ26ကနေခါ34 ठी ရပါတယ်မတ်တရဘီလာလဲပါအောင်မတရာဖီရောမမြင်ဘူးတာကြာပြီဦးနိုင်နဲ့တော့မြင်နေရသေးတယ်ဦးနိုင်နဲ့မြင်ရအောင်ပါပစ္စည်းတွေဟိုဘက်အိမ်ရွှေဦးနိုင်ခေါ်အောင်ပဲမတရာဖီနဲ့အလံဝဲပြီးဦးနိုင်နဲ့တော့နည်းနည်းနီးစပ်နေတယ်ဟိုဘက်အိမ်ပစ္စည်းတွေရွှေဦးနိုင်အောင်ခေါ်အောင်ပဲနော်အဲ့တော့နတ်ပြာကာကီအနတ်နော်ရတဲ့ site ထဲမှာယူပေးပါမမတို့ခါလေကြရင်လေ size တွေကကြပြတော့ size စုံလာတာဖြစ်တဲ့အတွက်ကြောင့်ကိုလိုချင်တဲ့ဟာလေးတွေမြန်ပစ္စည်းပြတ်သွားခဲ့သည်ရှိတော့တထဲတော့ရအောင်ယူပါဘာလို့လဲဆိုတော့ promotion လဲပေးတယ်နောက်တစ်ခုကဝစ်လို့ကောင်းတာတိလားဝစ်လို့ကောင်းတာသူရဲ့ cutting ကလေ cutting အရန်ပြည့်ပြီးတော့လေအခုကြပြဆုံတော့ဒီမှာကြည့်ပြောမအများကြီးထက်ဆွဲလို့ရသေးတယ်တို့လား cutting အရန်ပြည့်တယ်ဒါဘာဝတ်ထားတာလက်ဆက်ဟုတ်ပါဘူး32ဟုတ်တယ်လေ32 30တကယ်ဆိုကြပြ30ဝစ်ရမှာကြပြ32ဝစ်ထားတိလားကြပြနဲ့ဆိုချောင်းနေတယ်ကြပြဒါခါ32ကြီးဝတ်ထားတာဒီမှာကြည့်ပေးရဒီမှာရှိကြီးပဲတကယ်တော့ကြပြခါ30ဝတ်ရမှာကိုက32ဝတ်ချင်လို့ဝတ်တာ
ลาเลยองตองตะกงดูเลยตองตะกงดูเลยลาเลยองเนาะอะดาลีนี่ก็เกลียวรถที่มาอติยောက်ท่าได้ลีเน่ဖြစ်ပါတယ်ลีเน่မောင်မီจะแทอยู่ได้ดูไรโหทีนี้လက်ဆောင်ไปပါတယ်နောက်ပြီးတော့ไซมาဒီလိုဘောင်းမီเนาะสไตปันလိုဟာမျိုးတွေအတစ်တွေရောင်ဆောင်ရောက်ပါပြီเนาะရောင်လေးတွေပြမယ်ဒါလေးတွေရောင်ဆောင်ရောက်ပါပြီရှင်ဒါလေးတွေကတော့ဆွဲသားပါတယ်ဘောင်းမီတွေပေါ့เนาะไซมาဘောင်းမီအတစ်တွေအများကြီးရောက်တယ်ဆိုတော့ပြောပြတာဒါလေးတွေဆိုလဲအတစ်ပေါ့เนาะဘလို့ဖြစ်တာတော့ကာကီရောင်လေးရှိမယ်เนาะนับพี่รอคริงอะชื่อยังเนาะจ๋าก็เลี้ยงจ๋าเลี้ยงนี่แหละไซส่งชื่อบาเลยตัวอะไรยังไม่ได้อตาอะยังซวยล่ะเนาะดาวจ๋าให้ซวยตาบ้องมีลูกเยไปบาอะซวยโกตัวก็โมฮิโตแบรนด์มาตัวอ่ะเบซิ่นเนี่ยเนาะโมฮิโตโกเบซิ่นเนี่ยဖြစ်ပါတယ်อตาก็เลยลงว่าแล้วไม่ถูไลน์ซินตาอะยังก้าวเนี่ยลาวิจิบาลาวิจิพี่มาอยู่ไปบาจ๋านี่อ่ะ 2,000 มาရှင်จ๋านี่ก็တော့ 2,000โมฮิโตกากีရှိမယ်โมฮิโตအဖြူရှိမယ်โมฮิโตအမဲရှိမယ်เนาะအမဲရှိမယ်လေးအောင်မဟုတ်လားဟောအနည်းငယ်ဒီမှာဒီမှာလေးအောင်เนาะဒီမှာဒီအောင်နဲ့ဒီအောင်နဲ့မတူဘူးဒါကခရင်ယောင် तू ကာကီယောင်เนาะ तू ကာကီယောင် तू ကခရင်ယောင်လေးအောင်လာတယ်เนาะလေးအောင်လာပါတယ်ရှင်အဖြူရှိမယ်ကာကီယောင်ရှိမယ်အနက်ယောင်ရှိမယ်ခရင်ယောင်လေးရှိမယ်เนาะအဲ့တော့ဒါလေးတွေလည်းအဲ့အသက်ရောက်ပါတယ်เนาะအဲ့တော့ဒီနေ့ကကြပြဝတ်ထားတဲ့အင်ဂျီကြီးပဲဝယ်ခြင်းတယ်ဆိုရင်တော့6,000မှာကြပြဝတ်တဲ့ဒီဝစ်ကုတ်လေးတွေဝယ်ခြင်းတယ်ဆိုလဲ6,000မှာဒါရီကတော့ size စုံရှိပါမယ်เนาะဒါရီက size စုံရှိပါတယ်အဲ့တော့လီနင်လက်ပြခါ28ရလာတယ်ရပါတယ်ရှင်လီနင်ကတော့ size စုံရှိပါသေးတယ်မနေ့ကမှပစ္စည်းချထားတာမဟုတ်လို့ size စုံရှိပါသေးတယ်ရှင်ဒါလေးတွေကတော့6,000မှာဒါလေးတွေကတော့ရန်လဲမပူရန်လဲမအေးဒီလိုမျိုးဝစ်ကုတ်ကြိုက်တဲ့သူမျိုးတွေเนาะလမ်းလျှောက်တတ်တဲ့သူမျိုးတွေဆိုရင်သူကအိတ်ကက်လဲပါတယ်အင်ကြီးမှလဲအိတ်ကက်ပါတယ်အတွက်ကြောင့် size စုံရှိရယ်เนาะဒါကဗျာ size ကြီးဝတ်ထားလို့เนาะဒါကဗျာ size မဟုတ်ဘူးသူက size စုံရှိရယ်เนาะဒီလိုမျိုးလေးတွေဝစ်ချင်တဲ့သူတွေလမ်းလျှောက်ချင်တဲ့သူတွေဒီမှာအိတ်ကက်လဲပါပါတယ်ရှင်အဲ့ဒါလေးတွေလဲအဲရပါတယ်ဟုတ်ကဲ့ပါဟိုကဗျာတို့6ပောက်ပြင်ကြည့်ပေးပါမယ်เนาะ6ပောက်ပြင်ကြည့်ပေးပါမယ်ရှင်အဲ့တော့ size မှာကြီးကြီးမှာမဟုတ်တောင်းစားတာကြည့်ကောင်းမှမလွယ်ဘူးအဲ့တော့အားလုံးဆိုင်ကိုလည်းလာဖို့ဖိတ်ပါတယ်နောက်ပြီးတော့ဒါကဗျာယူထားတဲ့ထုတ်ကိုကလီမင်းဆိုတအားကြိုက်တာเนาะဒါလေးတွေရှိရဲ့နောက်ဒါလေးတွေရှိရအောင်အော်ခုနကကော်ဂျူရိုင်းကလေကော်ဂျူရိုင်းကသူကကော်ချူရိုင်းပေါင်းပြီပေါ့နော်။သူကခါဆိုက်ကမီဒီယံတစ်ဆိုက်ပဲ။မီဒီယံကကြီးတယ်။ခါ32 ဟုတ်ကဲ့ပါ။ဝင်းနိုင်အကောင်ဟိုလေကြပြတော့ကြည့်ပေးပါမယ်နော်။ဒီကော်ချူရိုင်းလေးတစ်ဆိုက်ကအပြည့်ပါပါတယ်။ဒါလေးက18,000ပါရှင်။ဒါလေးကတော့မီဒီယံတစ်ဆိုက်ပဲရှိပါမယ်။မီဒီယံဆိုပေမဲ့ခါက30 32လောက်ရမှာ။ကြပြတော့ချောင်းတယ်။ဒါပေမဲ့ကြပြတရေချိုးရှင့်ဝတ်တာပေါ့နော်။30ဆွဲလိုက်ရင်32တမာရမယ်။ तू ကတော့ကော်ချူရိုင်းကိုဒဲ့ဘွားပေါ့နော်။18,000ပါရှင်။ तू ကတော့တစ်ဆိုင်ပဲရှိမယ်။30ဆိုတော့28တမာကတော့တရေချိုးကိုရှုပ်ပြီးဝတ်လို့ရတယ်။ तू ကဒီမှာတရေချိုးလေ။ဒီအတွင်းမှာဒီလိုတရေချိုးပါတယ်ဒီလိုတရေချိုးရှုပ်ပြီးတော့ဝတ်မယ်ဆိုရင်တော့ဝတ်လို့ရပါတယ်။ပုံမှန်ကတော့ခါ30တမာအတွက်ပို့အဆင်ပြေပါတယ်။ဒါလေးက18,000ကော်ချူရိုင်းမှာနော်။9ဘေး6ဘောင်းမီအရှိဝင်လာတဲ့ချက်ထပ်ပြလိုက်9ဘေး618,000ตัวอะไรกระเปียเนี่ย6เนี่ยด้วยล่ะนี่มา6เนี่ยเนาะだใบเนี่ยที่มาจู้ป่าเลยเนาะจู้ชุ่มไล่เลยสิงค้า28ตมาที่วิ่งเลยอ่ะบาเรอะจม่ารอค้าชุ่มไม่วิ่งฉินปูซอเนาะ28ตมาไม่อยู่บาเนจม่ารอค้าชุ่มวิ่งฉินเลยซอยินเนาะ28ตมาอยู่เลยอ่ะบาเรเนาะอะ28 29 30 32ที่วิ่งเลยอ่ะบาเร
တောင်ချစ်တောင်မှာကော်ဂျူရိုင်းလိုင်းစင်းဖြစ်ပါတယ်ဒဲဘွားကော်ဂျူရိုင်းရှေ့လျှောက်ကရာသီဥတုကအေးတယ်သူကတော့ size ကအာခါရှုံဝစ်ချင်တဲ့သူဆိုရင်ကြပြားလိုတရေကျိုးကိုကျိုးကိုရှုံဝစ်ချင်တဲ့သူဆိုရင်28ကနေစယူလို့ရတယ်တကယ်လို့ခါရှုံမဝစ်ချင်ဘူးဆိုရင်တော့ဆိုင်ယုံလာခဲ့ပါနော်ဆိုင်ယုံလာခဲ့ပါရှင်ဆိုင်မှာဆိုစိတ်တိုင်းကြဝစ်ကြည့်လို့ရတယ်နော်အဲ့တော့ဓာလေးတွေကတောင်ချစ်တောင်နော်ကော်ဂျူရိုင်းမောင်းမီလေးတွေကတောင်ချစ်တောင်ဒဲဘွားလေးတွေကြိုက်တယ်ပေါ့ပေါ့လေးတွေ free sign လေးတွေကြိုက်တဲ့ကလေးတွေအတွက်အရန်အဆင်ပြေပါတယ်ကော်ဂျူရိုင်းဆိုပေမဲ့အရန်လည်းမထူဘူးပြီးတော့တောက်ပါတဲ့ခါကျတော့သူကဝစ်တဲ့အကားကက်တင်ကလှတယ်နော်ဒါလေးက18000မှာအဝါရောင်ယူမယ်တဲ့ဟုတ်မမြတီမမမြတီခံရတယ်အဝါရည်ပိုလာဖီဝါရောင်လေးပဲယူမယ်ဆိုတော့6000မှာမမကပြောက်လေးဖုန်းနံပါတ်လေးမချပေးပါနဲ့မမအခုကပြပင်ထောက်ထားတဲ့ KP Fashion 3 page လေးကိုသွားပေးပါနော်ဝင်းလင်ခံရမှာဆိုလို့ပါရှင်သူကအဝါရှိတယ်အပြာရှိတယ်နော်အဝါရဲအပြာရဲ2ယောက်ရှိပါတယ်ရှင် size size စုံရှိပါတယ်เนาะအပြာရဲအဝါရဲ2ယောက်ရှိပါတယ် size ကလည်း size စုံရှိပါတယ်သူကတော့ polar fee လို့ခေါ်ပါတယ်သူ့ရဲ့အသားလေးကတော့ဒီလိုအသားလေးပေါ့เนาะဒီလိုအသားလေးပါအတွင်းသားကလည်းဒီအသားအပြင်သားကလည်းဒါဒါလေး6000ဆိုတော့အရန်တန်တယ်အရန်တန်တယ်ကဗျာဒါတွေအများကြီးထုတ်ထားလို့ကဗျာ6000နဲ့ပေးတာအခုဒါတွေလက်ဆောင်ပေးတယ်ဆိုတော့ကဗျာအများကြီးထုတ်ထားလို့เนาะဒီအင်ကြီးလေးကလည်း size စုံရှိမယ်6000 polar fee လေးတွေကလည်း6000ဒီနေ့ဘောင်းမီပေါ့เนาะအဟိုဘောင်းမီပဲရမယ်နော်ဘောင်းမီကလီနင်ဘောင်းမီတထဲဝယ်မှာအင်းကြီးတထဲလက်ဆောင်ပေးမှာဖြစ်ပါတယ်အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ဒီနေ့ကတော့ဒီလောက်ပါပဲရှင်ဟို live save ရောလဲကဗျာလုတ်ပေးမယ်နော်ကဗျာပထမဝစ်တဲ့ဘာဘောင်းလဲချီလီနင်လေးမမချီလီနင်ကဗျာပထမဦးဆုံးဝစ်တာချီလီနင်နော်ချီလီနင်ဘောင်းမီပါဒီလိုချီလီနင်ဘောင်းမီသူကကာကီရောင်ရှိမယ်တရားရာခိုင်နှုန်းချီလီနင်သားနော်သူကကတင်ပြည့်တယ်တင်ကတင်လည်းပြည့်တယ်အောက်ကခြိချင်းဝစ်လည်းလုံးဝမကြက်ပါဘူးเนาะသူကအနက်ရှိတယ်စိုက်စုံရှိတယ်ခါ26ကနေခါ34ထိရှိတယ်ကာကီရောင်ရှိမယ်သူကနတ်ပြာရောင်ရှိမယ်အဘေးအိတ်ကပ်ပါမယ်နောက်အိတ်ကပ်ပါမယ်တရေချိုးပြားလည်းပြည့်တယ်เนาะဒီမှာတရေချိုးပြားလည်းပြည့်တယ်ကျိုးကလည်းဒီလိုကျိုးမျိုးပါကြပြရေးတဲ့ဘောင်းမီကခါ30ရှိလားတဲ့မရှိရှားသူလီနင်နဲ့ရလည်းရှိပါတယ်ရှင်ကော်ဂျူရိုင်းနဲ့ရဆိုလည်းရပါတယ်เนาะကြပြကုဝစ်တာကော်ဂျူရိုင်းမှာကော်ဂျူရိုင်းပေါ့เนาะအပွားလို့ရေးပေးဒဲပွားလို့ရေးပေးဒါအောင်ကြိုက်တယ်ဆိုတော့လီနင်လို့ရေးပေးเนาะသူကလီနင်မှာဟုတ်မမယူမယ်ဆိုရင်ကြပြပင်ထောက်ထားတဲ့ CPU သွားပေးဒီနေ့လီနင်ဘောင်းမီက28500ကိုတစ်ထည်ဝယ်တာနဲ့ကြပြဒီအင်ကြီးတစ်ထည်ယူခြင်းယူမယူခြင်းဒီအင်ကြီးတစ်ထည်လက်ဆောင်ပေးပါတယ်ပထမဦးဆုံးလာတဲ့အယောက်20ကိုပဲပေးပါတယ်เนาะအဲ့တော့ CPU မြန်သွားပေးပါလိမ့်စာဖုန်းနံပါတ်အပြည့်စုံပေးထားတဲ့သူတွေကိုပဲပေးပါမယ်လိမ့်စာဖုန်းတော့မှအပြည့်စုံမပေးထားတဲ့သူတွေကိုကြပြတော့မထည့်ပေးပါဘူးเนาะအဲ့တော့ဒီနေ့ကဒါကြပြတသက်မှတ်ပေးခြင်းလို့ဒါပေးလိုက်တာပါတကယ်ဆိုတော့တင်လေးစက်တဝက်လို့ရလားတယ်မမပိုင်ရှင်းမဲ့နှလုံးသားလီနင်လေးလားမမလီနင်လေးလားလီနင်ကိုတိုင်းပေးမယ်လေမရတယ်ခါ44ဆိုရင်တင်44ဝက်လို့ရတယ်မတင်41ဝက်လို့ရတယ်တဲ့မမ KP Fashion 3လေးကိုသွားပေးပါအဲ့တော့အားလုံးကိုကျေးဇူးအများကြီးတင်ပါတယ်ကြပြရဲ့ဝေဇနာလန်းကဆိုင်လေးကိုလည်းလာဖို့ဖိတ်ခေါ်ပါတယ်ရှင် City Match တက်တဲ့မှာပါဒီဘောင်းမီလေးတွေကတော့ဒီနေ့ညကြပြတို့မန္တလေးကိုပို့มาဖြစ်ပါတယ်နောက်နှစ်ရက်လောက်နေတယ်ဆိုတော့မန္တလေးဆိုင်မှာရောက်ပါမယ်เนาะမန္တလေးဆိုင်မှာမန္တလေးမှာကိုရိုင်းကိုကြဝစ်ကြည့်ခြင်းတဲ့သူတွေလည်းပစ္စည်းကဒီနေ့မှချတာမို့လို့ပါဒီနေ့ Daily App မနက်ဖြန်ကနေပါပြီဆိုတော့တပတ်ခါဆိုရင်မန္တလေးမှာလည်းကိုရိုင်းကိုကြစိတ်တိုင်းကြသွားဝယ်ပြီးတော့ဝစ်လို့ရပါတယ်เนาะမန္တလေးကအချစ်တေဒီ promotion နဲ့ယူခြင်းတဲ့ဆိုတော့မန္တလေးမှာလည်းမန္တလေး page မှာလည်း order တော့တင်ထားပါအဲ့ဒါဆိုရင်ဘောင်းမီတစ်ထည်ဝယ်တာနဲ့အင်းကြီးတစ်ထည်လက်ဆောင်ရမှာဖြစ်ပါတယ်ရှင်အားလုံးကျေးဇူးများကြီးတင်ပါတယ်ဒီ live လေးကိုပြန်ကြည့်ပြီးတော့ဒီည12နာရီထိကြပါ order လေးတွေလုတ်ပေးထားမယ်เนาะ order ဖွင့်ပေးထားပါမယ်ကြပါလက်ဆောင်လေးတွေထည့်ပေးပါမယ်ရှင်ကြပါရဲ့ဝေဇနာလမ်းမပေါ် City Match ရဆိုင်လေးကိုလည်းလာခဲ့ပါလို့ဖိတ်ပါတယ်အားလုံးကျေးဇူးများကြီးတင်ပါတယ်